ဟင်္ဒရာမြို့နယ်မှာမီလောင်မှုဖြစ်ပွားခဲ့ပြီးနေ6လုံးမီလောင်ဆုံးရှုံးခဲ့ကဘေကလီယန်နယ်မှာမီးဟဲ၍ပျက်စီးဆုံးရှုံးမှုတွေဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်။အဆိုပါမီလောင်မှုဟာဆွေနော်မီလာ၄ရက်နေ့မွန်လွယ်၂နာရီခန့်အချိန်ကဟင်္ဒရာမြို့နယ်သုံးပင်ကွင်းရပ်ကွက်တန်တရာတလမ်းမှာဖြစ်ပွားခဲ့တာဖြစ်ပါတယ်။မိသားမြမကူညီဆောင်ရွက်မှုတွေပေးခဲ့တဲ့ဟင်္ဒရာခရိုင်လူနာတရင်နာရီနဲ့တဘာဝဘေးကူညီမှုပရိဒအဖွဲ့များကွန်ရမကိုစိုးမိုးကျော်ကလည်းအခုလိုမျိုးပြောပါတယ်။ဟုတ်ပါမယ်ကျွန်တော်တို့မိလောင်နေတဲ့ကြားကြရင်ကျွန်တော်တို့ဟင်္ဒရာခရိုင်ရေဘော်ကွန်ရက်လာခဲ့တယ်။လာပြီးတော့ဟိုထိခိုက်ဒဏ်ရာရရှိတဲ့လူတွေကိုကူညီဖို့တက်လာတယ်။အမှုရမ်းနဲ့လာတယ်။ဒါပေမဲ့လူနာကတော့မရှိခဲ့ဘူး။ဒီကတော့ကျွန်တော်တို့မိသားတွေနဲ့မိနှိမ်ပေးတယ်။အဲ့တော့မိရလည်းအိန္ဒိယနဲ့ကဲတဲ့အတွက်မိရလည်းမတရားပြင်းတယ်။ဟုတ်ကဲ့ကျွန်တော်မိလောင်မြင်းထဲမှာလက်ဝိဉာဏပစ္စည်းတွေကိုကြံခဲ့တယ်ကျွန်တော်တို့အကြောင်းကြားတယ်။ကျွန်တော်တို့ရှာတွေ့တဲ့လက်ဝိဉာဏပစ္စည်းတွေကိုကျွန်တော်တို့တရားအနိုင်ပေးခဲ့တယ်။မိလောင်မှုအခြေအနေနဲ့ပတ်သက်ပြီးတော့ဟင်္ဒရာမြို့နယ်မိသက်ဦးစီးဌာနဒူးစီမူဦးတိုးနိုင်ဦးကအိန္ဒိချင်းကတ်နေတဲ့ဘေးအိမ်ကနှစ်အိမ်မိဟက်ခဲ့ပေမဲ့လည်းနောက်ထပ်ပတ်ဝန်းကျင်အိမ်တွေမိကူးဆက်မှုမရှိအောင်ထိန်းချုပ်နိုင်ခဲ့တယ်လို့အခုလိုပဲပြောပါရစေ။ကျွန်တော်တို့မီးတင်ရတဲ့အချိန်ကတော့ကျွန်တော်2နာရီ15ပေါ့နော်ရောက်ရောက်ချင်းမှာကျွန်တော်တို့နေ6လုံးကခန့်မီးတစ်ဆက်တည်းလောင်နေတာဖြစ်တဲ့တော့ကျွန်တော်တို့ဒါမီးပဝန်းကျင်မှာရှိတဲ့ဒါပြည်သူတွေစုံစမ်းကြည့်တဲ့အခါမှာ2နာရီလောက်မှစတင်ပြီးတော့လောင်နေတာလို့တင်ရတယ်အဲဒါပြီးတော့အိမ်နဲ့တိန်နဲ့တိန်ကလည်းဒါဟိုဆက်ဆက်ပြီးတော့နိကအရန်နိကနေရဖြစ်တဲ့တော့ကျွန်တော်တို့နေရဒါနေ6လုံးခန့်တစ်ဆက်တည်းမီးလောင်နေလို့ဒါကျွန်တော်တို့သုံးသပ်ရတယ်နောက်ပြီးတော့အနီးပဝင်းကျင်မှာရှိတဲ့အိမ်တွေကိုလည်းအိမ်နဲ့ခန်းကိုလည်းကျွန်တော်တို့မီးဟတ်မှုဖြစ်ခဲ့ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့အိမ်ဆက်ဆက်ပြီးတော့ဒီအိမ်ချောင်းလုံးအပြင်နောက်အိမ်တွေဒါမီးဆက်ပြီးတော့လောင်ကျွမ်းမပြည့်စုံအောင်လို့ကျွန်တော်တို့လည်းအကောင်းဆုံးထိန်းချုပ်ညှိနှိုင်းနိုင်ခဲ့ပါတယ်။မီးလောင်မှုဖြစ်ပွားခဲ့တဲ့အကြောင်းရင်းနဲ့ပတ်သက်၍စုံစမ်းစစ်ဆေးရဖြစ်ပြီးအတည်ပြုပြီးပါကထုတ်ပြန်ပေးသွားမှာဖြစ်တယ်လို့လည်းမီးသက်ဦးစီးဌာနကနေသိရှိရပါတယ်။